အနာဒိုင်းစစ်ကောင်စီလက်အောက်ခံပြည်ထောင်စုရဲကောက်ပွဲကော်မရှင်ယူစီရဲ့ဖိတ်ခေါ်မှုကိုတွားရောက်တွေ့ဆုံခဲ့ပြီးနောက်ပိုင်း၈၈မျိုးဆက်ကျောင်းသားခေါင်းဆောင်ဟောင်းတူဦးဖြစ်သူဦးကိုကိုကြီးရဲ့ပြည်သူပါတီမှနှုတ်ထွက်သူတွေတစ်ဖြည်းဖြည်းများလာပါတယ်။နေပြည်တော်တွေ့ဆုံပွဲတယောက်ကိုဆုံးဖြတ်ခဲ့ပြီးနောက်ပိုင်းပြည်သူပါတီဘိုလ်လုံးမှုဆောင် CC ဖွဲ့ဝင်၃မုံတပုံအပါဝင်တိုင်းနယ်ပြည်နယ်အချို့မှာလည်းနှုတ်ထွက်တဲ့ပါတီဝင်တွေရှိနေပါတယ်။ဘိုလ်လုံးမှုဆောင်ဖွဲ့ဝင်၂၀ဦးရှိတဲ့နေရာကခုနှစ်ဦးနှုတ်ထွက်ခဲ့ပြီးဖြစ်တယ်လို့နှုတ်ထွက်ရမှာပါဝင်တဲ့ ပြည်သူပါတီမှာအထွေထွေတွင်းရေးမှုအဖြစ်တာဝန်ယူခဲ့ဘူးသူဦးရဲနေအောင်ကမြန်မာနိုင်ငံကိုပြောပါတယ်စစ်ကောင်စီရဲ့နိုင်ငံရေးပါတီတွေနဲ့တွေ့ဆုံရန်ဖိတ်ကြားမှုကိုလက်ခံရန်တင့်မတင့်ဆွေးနွေးရမှာပြည်သူပါတီဘိုလ်လုံးမှုဆောင်ဖွဲ့မှာသဘောထားကွဲလွဲခဲ့ပြီးသူဘာကြောင့်နှုတ်ထွက်ခဲ့တယ်လဲဆိုတာကိုအခုလို့ပြောပါတယ်ပြည်သူလူထုရဲ့စံတာလိုလားချက်မျှော်မှန်းချက်နဲ့မကိုက်
1988မြန်မာဒီမိုကရေစီရွေးတော်ဘုံကလေးကဥက္ကဋ္ဌကြီးနဲ့လက်တွဲခဲ့သူဖြစ်ပြီးပြည်သူ့ပါတီကိုပူးရဲတည်ထောင်ခဲ့သူတွေကတဦးဖြစ်ပါတယ်။တခြားပြည်သူ့ပါတီ CEC တဦးဖြစ်တဲ့ဒေါ်အေးအေးခိုင်ကလည်းစစ်ကောင်စီရဲ့ယူဆီနဲ့အဆက်ဆက်လှုပ်ဖို့ဆုံးဖြတ်တဲ့အတွက်ပါတီမှနှုတ်ထွက်ခဲ့တယ်လို့မြန်မာနောင်းကိုအတည်ပြုပါတယ်။ဒီပါတီထဲမှာလည်းခါရှိခံထားတဲ့လူရှိရပေါ့။နောက်နောက်ကိုယ့်ရဲ့ဒီနေ့မိတ်ဆွေတွေမှာလည်းကြာဆုံးတဲ့ဓာတ်သမီးရှိတယ်။ဒီအဖြစ်ပြက်ကူတော့ကြောခိုင်းပြီးတော့ဟိုပြည်ပြည်နည်းနဲ့မှဒီကောင်ပြရပြည်တော်ကြီးလို့ပြောတဲ့ကော်မရှင်ဆိုမိနာညနဲ့မှမသွားနိုင်မသွားတွေ့နိုင်တဲ့ဒါဆိုမှအားဟိုဖြစ်တဲ့ဟာပေါ့နော်တိုင်းနဲ့ပြည်နယ်အချို့မှာလည်းနှုတ်ထွက်တဲ့ပါတီဝင်တွေရှိနေပြီးမန္တလေးတိုင်းမှာအများဆုံးရှိတယ်လို့သိရပါတယ်မြန်မာနောက်ကဆက်တွေ့ရခဲ့တဲ့ကရင်ပြည်နယ်မြောက်ရီမြို့နယ်ပြည်သူ့ပါတီဥက္ကဋ္ဌနဲ့အတွင်းရေးမှူးတို့ကလည်းနှုတ်ထွက်ကြောင်းတည်ပြပါတယ်ပြောတဲ့အချင်းချင်းကတော့ကျွန်တော်တို့ကတော့ဘယ်လိုပြောမလဲဆိုတော့လက်မခံနိုင်ဘူးပြောတဲ့အချင်းချင်းကဦးဝန်ဆွေးနွေးပြီးတဲ့ခါကျမှပဲဒါကနေပြီးတော့ဟိုကျွန်တော်တို့ဖက်ဒရယ်ကျောင်းကြီးကြီးကိုသွားမယ်ဆိုတဲ့ဟာကဘယ်လိုမှမဖြစ်နိုင်ဘူး။နိုင်ငံလုံးတိုင်းစားအနေနဲ့ကျွန်တော်တို့ကဘယ်လိုမှလက်မခံနိုင်တဲ့လောက်ရကြီးကိုဒီသက်သက်ရလုပ်ရတယ်။ဟောအမဇာမောအောက်တန်းကြတယ်လက်ရှိနေထားမှလည်းပဲဒါလူပေါင်းကျွန်တော်တို့900ကျော် 800ကျော်စက်ထားပြီပေါ့နော်။စစ်ကောင်စီရဲ့ယူဆီနဲ့တွစ်ဆုံဖို့ဆုံးဖြတ်ချက်ဟာခေါင်းဆောင်မိုင်းတွေသာတိုင်ပင်လှုပ်ဆောင်ခဲ့တာဖြစ်ပြီးတိုင်းနဲ့ပြည်နယ်ပါတီတာဝန်ရှိသူတွေမသိရဘူးလို့သူကဆက်ပြောပါတယ်။ပြည်သူ့ပါတီကစစ်ကောင်စီလက်အောက်ခံ UIC ရဲ့ဖေဖော်ဝါရီလအတွင်းကပထမအကြိမ်ဖိတ်ခေါ်မှုကိုညှင်းဆန်ခဲ့ပြီးနှစ်လကျော်အကြာ UIC ရဲ့ဒုတိယအကြိမ်ကန့်လန့်မှုကိုတော့လက်ခံခဲ့တာဖြစ်ပါတယ်။ပထမအကြိမ်ဖိတ်ခေါ်မှုကိုညှင်းပယ်ခဲ့တော့က2020ပြည်နယ်ပါတီစုံဒီမိုကရေစီအထွေထွေရွေးကောက်ပွဲရလဒ်ပေါ်ဥပဒေနဲ့အညီဖြည့်ရှင်းကောင်တယ်ဖော်မှုမဟုတ်ပဲပြည်တော်စုရွေးကောက်ပွဲကော်မရှင်အမည်နဲ့ဖိတ်ကြားလာတဲ့အစည်းအဝေးကိုတက်ရောက်မှာမဟုတ်ဘူးလို့ပြည်သူ့ပါတီကဖေဖော်ဝါရီ24ရက်ရက်စွဲနဲ့သဘောထားထုတ်ပြန်မှုပါတယ်။စစ်ကောင်စီရဲ့ရွေးကောက်ပွဲကော်မရှင်နဲ့တွေ့ဆုံပွဲတက်ရောက်ခဲ့တဲ့အပေါ်ပြည်သူ့ပါတီဥက္ကဋ္ဌဦးကိုကိုကြီးကတော့ခြုံချီချက်တူစိတ်တူကိုတူပုံကိုယ်ရင်းနဲ့ဆက်ပြီးသွားမယ်လို့မြန်မာနောင်းကိုပြောပါတယ်။အခုကျွန်တော်တို့ရွေးချယ်ရတဲ့နီလန်းကပူကြီးတော့ပင်မနဲ့အန်ဒီရပူကြီးတော့ဆိုတော့ဒါဟာနိုင်ငံရေးဆက်ပြီးနိုင်ငံရေးယုံကြည်မှုအရာတော့ခြုံရရတာဖြစ်ပါမယ်နော်။ဒါကြောင့်ကျွန်တော်တို့သွားတဲ့ခကြီးကမတပင်မနဲ့နောက်တစ်ခုကဟိုကျွန်တော်ဆက်ရှိရတော့ပြောမှာစစ်တပ်နဲ့ဆက်သွယ်လို့လည်းထောက်ပြကြပြီးသားဝီရံကြပြီးတော့ပြောပြချင်ပြောမှာယူဆီနဲ့တွေ့ဆုံဖို့ဆုံးဖြတ်ခဲ့တာဟာပြည်သူ့ပါတီစည်းစိမ်အဖွဲ့အတွင်းအများစုသဘောတူလို့ဖြစ်ပြီးဒီမိုကရေစီထွန်းကားရေးဥတီထားတဲ့ပါတီရဲ့ရည်တည်ချက်နဲ့မူဝါဒတွေကိုတော့တွေ့ဖယ်ဖို့မရှိဘူးလို့အမခန့်ချောင်းသူကဆက်ပြောပေမဲ့အသေးစိတ်ကိုတော့မသိရပါဘူးပါတီမှနှုတ်ထွက်သူတွေနဲ့ပတ်သက်လို့တီးခြားအတည်ပြုခြင်းမှတ်ချက်ပေးခြင်းမရှိပေမဲ့လူမှုကွန်ရက်ပေါ်မှာယူဆီနဲ့တွေ့ဆုံဖို့ပါတီကဆုံးဖြတ်ခဲ့တဲ့အပေါ်ထောက်ခံတဲ့ပါတီဝင်တွေရှိတယ်လို့ဦးကိုကိုကြီးကတုံ့ပြန်ပါတယ်2018ခုနှစ်မှာစတင်ဖွဲ့စည်းခဲ့တဲ့ပြည်သူ့ပါတီဟာပါတီဝင်အင်အားတသိန်းခန့်နဲ့မြို့နယ်အဆင့်ရုံးခန်းပေါင်း80ကျော်ရက်ကျေးအဆင့်ရုံးခန်းပေါင်း400ကျော်ဖွင့်လှစ်ထားကြောင်းသတင်းထုတ်ပြန်မှုပါတယ်ပြီးခဲ့တဲ့2020ရွေးကောက်ပွဲမှာကိုစလေလောင်းပေါင်း150ကျော်ဝေရောက်ရှင်ပြိုင်ခဲ့ပေမဲ့တနေရာမှအနိုင်မရခဲ့ပါဘူးပြည်သူ့ပါတီဥက္ကဋ္ဌဦးကိုကိုကြီးကိုယ်တိုင်သူပါဝင်ရှင်ပြိုင်ခဲ့တဲ့ရန်ကုန်တိုင်းတောင်ကလာပါမြို့နယ်ပြည်သူ့လွှတ်တော်မဲဆန္ဒနယ်မှာ2020ရွေးကောက်ပွဲကမြို့သားဒီမိုကရေစီဖွဲ့ချုပ်ပါတီ NLD ကိုစလေလောင်းကိုရှုံးနိမ့်ခဲ့ပါတယ်ခင်ဗျာ